Lambda
โอเคဒီမှာမှဗာလဲဆိုရင်လမ်ဒါအဖြေအားတစ်ခုပဲထွက်လာတယ်တစ်ခုပဲထွက်လာရဲ့ဆိုလို့ရှိရင်ဒီ case 2ရဲ့ဝင်လာဒီ case 2ရဲ့ဝင်လာရဲ့ဆိုလို့ရှိရင်သူရဲ့အဖြေအား c1 ရဲ့ c2 x ရဲ့ into ဒီပေါ်မှာ minus lambda x ဒီကောင်းပါတော့ဒီ a1 into x ဒီ a1 into lambda ပါတော့အဲဒီကောင်းလေးကိုဝင်ပြီးတော့တုံးလိုက်လို့ရပါတော့လမ်ဒါကျတော့ပတ်သက်ရှာမယ်ဒီ c1 နဲ့ c2 ကကျတော့ဗာလဲဆိုလို့ရှိရင်